ယခုလိုအောင်လက်မဲ့ရရှိသည့်တင်နန်းသူများကိုနိုင်ငံကထံသို့ပို့ဆောင်ပေးပါသောဆရာမအားအထူးပင်ကျေးဇူးတင်ရှိပါတယ်ရှင်ဆက်လက်၍အခမ်းအနားစီစဉ်6ရာအောင်လက်မဲ့များချီးမြှင့်ခြင်းအစီအစဉ်ဖြစ်ပါတယ်တို့ဖြစ်ပါ၍အောင်လက်မဲ့များချီးမြှင့်ခြင်းပြုလုပ်ပေးပါရန်စီးနှင့်စင်းနီးနှင့်တက်ကတူကျောင်းများယာယီကောင်းစီနိုင်ငံကပမခဒေါက်တာခင်မောင်ဝင်းအားဂါရဝတရားရှိထား၍လေးစားစွာဖြင့်ပန်ကြားအပ်ပါတယ်ရှင်မန္တန်ကတူနာပြုနှင့်တပ်ဖွဲ့တင်နန်းကျောင်းများ၏ယာယီကျောင်းကောင်စီပညာရေးအဖွဲ့မှကောင်းစွာအောင်မြင်ပေါင်းမြောက်ခဲ့ပြီးဟုကြေညာခြင်းခံထားပြီးဖြစ်သောဂျာကာလာပညာသင်ကြားရေးအစီအစဉ်ရအကောင့်ထဲပေါ်ထားသောအမတ်စဉ်86အမျိုးသမီးကျမ်းမာရေးဆရာမတင်နန်းလက်မှတ်ရစာမေးပွဲတွင်အောင်မြင်ခဲ့ကြသောတင်နန်းသူဆရာမများစုစုပေါင်း63ဦးအားမြန်မာနိုင်ငံသူနာပြုနှင့်တားဖွားတင်နန်းကျောင်းများ၏ယာယီကျောင်းကောင်စီနာယကတူအနေဖြင့်ကျွန်ုပ်တွင်အနှင်ထားသောခွင့်အလာရတင်နန်းစင်းအောင်လက်မှတ်များကိုကျွန်ုပ်ကပေးအပ်လိုက်ကြောင်းကြေညာအပ်ပါသည်ဤတင်နန်းစင်းအောင်ပွဲအစ်စ်နှင့်လျော်ညီသောဝိရုံများကိုလည်းဝစ်စင်ခွင့်ပြုလိုက်သည်ယခုလိုအောင်လက်မှတ်များချီးမြှင့်ပေးပါသောစိတ်နှင့်စိတ်နှီးနွယ်တက္ကသိုလ်ကျောင်းများယာယီကောင်းစီနာယကအားအထူးပင်ကျေးဇူးတင်ရှိပါတယ်ရှင်ဆက်လက်၍အခမ်းအနားစီစဉ်ခုနှစ်အရာတင်နန်းစိမ့်မင်ကိုမှတ်ကြားခြင်းစီစဉ်ဖြစ်ပါတယ်သူဖြစ်ပါ၍အပတ်စဉ်86မြို့သမီးကျမ်းမာရေးဆရာမတင်နန်းစိမ့်မင်ကိုမှတ်ကြားပေးပါရန်စိတ်နှင့်စိတ်နှီးနွယ်တက္ကသိုလ်ကျောင်းများယာယီကောင်းစီနာယကပမောခဒေါက်တာခင်မောင်လင်းအားကာရဝတရားရှိထား၍လေးစားစွာဖြင့်ပန်ကြားအပ်ပါတယ်ရှင်။ဒီနေ့အောက်လက်မှတ်အနှင်းသည့်အခမ်းအနားသို့ကြွားရောက်ချီးမြှင့်ကြသောမြို့သားညီညီရေးဆိုရပညာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒုတိယဝန်ကြီးနှင့်တကွယာယီကျောင်းကောင်စီအဖွဲ့ဝင်များပညာရေးအဖွဲ့ဝင်များဧည့်သည်တော်များနှင့်အောက်လက်မှတ်အနှင်းခံရမည်သင်တန်းသားများမိဘဆွေမျိုးများအားလုံးကာယဒုက္ခစိတ်ဓာတ်ဒုက္ခနဲ့ပြည့်စုံကြပါစေလို့ဆုမွန်ကောင်းတောင်းရင်းနှုတ်ခွန်းဆက်သလိုက်ပါတယ်အမျိုးသမီးကျမ်းမာရေးဆရာမကိုလာတင်နန်းကိုကောင်းစွာအောင်မြင်ခဲ့တဲ့အတွက်ဒီနေ့ဟာအမျိုးသမီးကျမ်းမာရေးဆရာမအောင်လက်မှတ်ကိုအနှင်းချင်းအတိအမှတ်ပြုတဲ့နေ့ဖြစ်တဲ့အတွက်ကျက်တီမင်္ဂလာပေါင်းနဲ့ခါညောင်းပြည့်စုံတဲ့နေ့တစ်နေ့လည်းဖြစ်ပါတယ်ဒါအပြင်တင်နန်းသူများဟာကျမ်းပဲစစ်ကောင်စီကိုအာနာသိန်းဒီချိန်မှစ၍တင်နန်းကိုရန်နာလိုက်ရပြီးမြန်မာနိုင်ငံတနိုင်ငံလုံးရှိဓမ္မဘက်တော်သားများဝန်ထမ်းများနဲ့အတူစစ်ကောင်စီရန်တရားမလဲပတ်နိုင်အောင် CDM Civil Disobedience Movement မှာပါဝင်ခဲ့ကြသလိုပဲစစ်ကောင်စီမှပြန်လည်ဖွင့်လှစ်သောတင်နန်းကိုပြန်လည်တယောက်ချင်းမပြုဘဲ CDM Student အနေဖြင့်ရပ်တည်ခဲ့ကြသော CDM နှစ်ထပ်ကွန်းဆရာမများဖြစ်နေတဲ့အတွက်ဘုံယူပါကြောင်းပထမဦးစွာပြောကြားခြင်းပါတယ်။လူဦးဒေါ်လာရေးအတွင်းမှာခက်ခဲမျိုးစုံကြားမှတင်နန်းပစ္စည်းအောင်မြင်သည့်အထိစ조사နိုင်ခဲ့ကြလို့တင်နန်းသူများကိုယ်တိုင်ရောမိဘဆွေမျိုးများနဲ့ဆရာမများဝန်ထမ်းများကလည်းထပ်တူဝမ်းမြောက်ဘုံယူနေကြောင်းအသိပေးပြောကြားလိုပါတယ်။မြို့သမီးကျမ၏ဆရာမများခင်ဗျာဒီလိုကျက်တည်မင်္ဂလာပေါင်းတဲ့ပြည်စုံတဲ့ခန္ဓာမှာမြန်မာနိုင်ငံသူနာပြုတပ်ဖွဲ့တင်နန်းကျောင်းများယာယီကောင်စီကိုစားစေးနဲ့စေးကြီးနယ်တက္ကသိုလ်များယာယီကောင်စီနိုင်ငံတူအနေဖြင့်မြို့သမီးကျမ်းမာရေးဆရာမတင်နန်းအောင်မြင်သူ63ဦးကိုအောင်လက်မှတ်အနှင်းကွေးရတဲ့အတွက်အထူးကိုယ်ယူဝမ်းမြောက်မိကြောင်းပြောကြားလိုပါတယ်ဒီလိုအောင်မြင်မှုတွေရရှိလာအောင်ပံ့ပိုးပေးခဲ့ကြတဲ့အမျိုးသားညီညွတ်ရေးအစိုးရကြာကာလမြန်မာနိုင်ငံသူနာပြုသားဖွားတင်နန်းကျောင်းများယာယီကောင်စီတင်နန်းသူတို့ရဲ့မိသားစုဝင်များနဲ့ပညာရည်များကိုဝိုင်းဝန်းတင်ကြားပေးခဲ့ကြသောဆရာမများအားလုံးကိုကျေးဇူးကိုမမေ့ဘူးကျေးဇူးပြန်လည်ဆက်ဖို့လဲဆရာအနေနဲ့မှာကြားလိုပါတယ်မြန်မာနိုင်ငံသူနာပြုနဲ့သားဖွားတင်နန်းကျောင်းများယာယီကောင်စီအားဆိုရင်ပြည်내နဲ့တိုင်းတည်တည်မှရှိတဲ့သူနာပြုသားဖွားတင်နန်းကျောင်းများသူနာပြုနီးနွယ်တင်နန်းကျောင်းများ43ကျောင်းနဲ့ဖွဲ့စည်းထားတဲ့ဂျာကာလာယာယီကောင်စီတစ်ခုဖြစ်ပါတယ်။
Jakala Pinya season it him. Do not do that what in Nanjong Yama. Then another Nandu Yaye, Pinya Ye, seven year, send less see you Nayan. Two dollars on it all, Kongsi Kuleti Bari. A Kulu Nudola Kala Dema, Yai Jang Kongsi, Patamazo Chilan in it. Nudmi Jama Isiama, Ola Dinaye, Pinja Yago, online teaching and landing him. Sell a loss on baby. Online examination, ya, you do bigger jalo, a kulu, some move of me though, in Andu on Lemania, and in Nangavi Chibari. Federal democracy be also disarmed, shall land it, Ruto like Kalamayo, can let his out Yakalam Yamava, Idu Lugu, Jamma is some shall move in a do not do net, do not do that one, mute me Jamma is Yamamia, Yazwa, Luali Shibare, Iloacha go chasing and go to it. မြို့သားညညရေးဆိုရပညာရေးဝန်ကြီးဌာနကျမ်းမာရေးဝန်ကြီးဌာနတို့ရဲ့ဦးညီထောက်ပံ့မှုဖြင့်မြန်မာနိုင်ငံသူနာပြုတာဖွားတင်နိုင်ကြောင်းများကြားဤကောင်းစီမှကြိုးစားအားထုတ်ပြီးရေးအတွက်ကိုရေးချင်းမှပြေးဝတဲ့သူနာပြုတာဖွားများမြို့သမီးကျမ်းမာရေးဆရာမများဖက်ပေါ်လာရေးကိုအစဉ်တစိုက်ဆောင်ရွက်လျက်ရှိပါတယ်ဒီလိုဆောင်ရွက်ပေးမှုနဲ့အတူကိုယ့်ရဲ့သူနာပြုတာဖွားပညာရေးပိုင်းဆိုင်ရာတိုးတက်ပြော
တာဝန်ရှိပါတယ်။ကျောင်းလဲတိုးတက်လာသောဤပညာပိုင်းများနှင့်အတူဤသူလူတို့ရဲ့ကျမ်းမာရေးကိုလေးထဆောင်ဆရာအနေနဲ့လေးနဲ့တိုက်တွန်းလိုပါတယ်။အမျိုးသမီးကျမ်းမာရေးဆရာမတီတာဝန်နဲ့ဝတ္တရားများကိုသိရှိပြီးကျွမ်းကျင်စွာဖြင့်မိမိလုပ်ငန်းများကိုတိုးတက်လာစေဖို့ဆက်လက်ဆောင်ရွက်သွားကြရမှာဖြစ်ပါတယ်။အမျိုးသမီးကျမ်းမာရေးဆရာမတီရဲ့တာဝန်ဝတ္တရားတွေကတော့စီမံခန့်ခွဲရေးလုပ်ငန်းဤသူကျမ်းမာရေးလုပ်ငန်းရောဂါကာကွယ်နေနည်းရေးလုပ်ငန်းဥတာရေးလုပ်ငန်းအစရှိတဲ့လုပ်ငန်းတွေကိုလှုပ်ဆောင်ပေးနိုင်ရပါမယ်။ဒါအပြင်ပြည်သူလူထုနဲ့လုပ်ဖော်ကိုင်ပွဲများအပေါ်အပြန်အလှန်လေးလေးစားစားဆက်ဆံပြီးတော့အခုတော်လန်ရေးကာလမှာလည်းတော်လန်ရေးရဲ့ရှေ့တန်းနေရာတွေမှာပါဝင်ကူညီပေးနေကြသောဆရာဆရာမများရှိနေတာကိုကြားသိရတဲ့အတွက်လည်းဘုံယူပါကြောင်းဒီနေရာကနေပြီးတော့ဆရာအနေနဲ့ပြောကြားလိုပါတယ်။တော်လန်ရေးစာသင်တော်လန်ဆိုတဲ့ဆောင်ဘုံနဲ့ညီလှုပ်ဆောင်နေကြတာကိုကြားသိရလို့လဲကျင်းနေပြီဖြစ်မိပါတယ်မျိုးသမီးဂျမ်းမာရေးဆရာမတူတက်တဲ့တိတိနဲ့ပညာရက်တွေကိုတက်မြောက်ပြီးတော့ရေချင်းစစ်ဆောင်မှုဘွဲပါအောင်မြင်ခဲ့ပြီးဖြစ်လို့ဒီနေ့မှာအောင်လက်မှတ်များကိုချီးမြှားတဲ့အခမ်းအနားကျင်းပရခြင်းဖြစ်ပါတယ်ယခုຫນွေဦးတော်လိုက်ကာလဖြစ်နေတဲ့အတွက်အောင်လက်မှတ်အနေဘွဲကိုအွန်လိုင်းကသာကျင်းပနိုင်ခြင်းဖြစ်ပါတယ်တော်လိုက်ရေးအောင်မြင်ပြီးတဲ့ကာလမှာတော့အောင်လက်မှတ်အနေဘွဲခန္ဓာကိုရေးပြမခန်းခန်းနာနာနဲ့ထပ်မံကျင်းပပေးဦးမှာလို့ဆရာအနေနဲ့လည်းပြီးပြီးပြောကြားလိုပါတယ်အခုရောက်ရှိရာဒေသများမှာလည်းမျိုးသမီးကျမ်းမာရေးဆရာမများအနေဖြင့်ကျင်းဝင်ပိုင်ဆိုင်ရာနဲ့တက်တင်သောပညာရည်များကိုတင် जा ပေးလိုက်ပြီဖြစ်တဲ့အတွက်ပြည်သူလူထုရဲ့ကျန်းမာရေးစောင့်ရှောက်မှုလုပ်ငန်းများမှာရောက်ရနေရာကြာရတာဝန်ကိုထမ်းဆောင်ပြီးတော့အလုပ်ကျေးပြုကြပါသူနာပြုတာဖွားများရဲ့အစင်လာကောင်းတွေကိုလက်ဆင့်ကမ်းထိန်းသိမ်းကြပါလို့မှာကြားလိုပါတယ်။ရှေ့ဆရာမဲ့ဘွာလန်ခီးမှာအခက်ခဲအနောက်ရှက်ဇုံတရားမရှိပဲမိမိတို့လူကျင်သောပန်းနိုင်ကိုရရှိအောင်အောင်မြင်စွာရှောက်လန်းနိုင်ကြပါစေ။ဤသူလူတို့ကအာကိုယုံကြည်သောမိဘအတွက်သမီးကောင်းယရနာများဖြစ်အောင်နိုင်ငံအတွက်တာဝန်ကျေပြွန်သောမျိုးသမီးကျမ်းမာရေးဆရာမများဆရာမကောင်းများဖြစ်ကြပါစေလို့ဆုတောင်းပေးရင်းနဲ့ဒီကုန်းချုပ်လိုက်ပါတယ်။ရေးတော်ဘုံအော်ရမီခုလိုတင်နန်းစိမိန်ကိုပြောကြားပေးပါတော့ဈေးနဲ့ဈေးနည်းနဲ့တက္ကသိုလ်ကျောင်းများယာယီကောင်းစီနာရပါအားအထူးပင်ကျေးဇူးတင်ရှိပါတယ်ရှင်